အားလုံးပဲမင်္ဂလာပါရှင်။တိုင်းနာဒိမန်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာတက္ကသိုလ်နေလင်းအောင်ရဲ့ဓာပယင်အထုပ်ပတ်တီးဆိုတဲ့ဇလန်းလေးရဲ့အပိုင်းနှစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။အားလုံးအစဉ်အသင့်ရှာနေလို့သူတို့ဟာဒုတိယနေ့စက်နေဖို့ဆုံးဖြတ်လိုက်ကြရတယ်။ဒုတိယနေ့မှာလည်းအဆင်ပြေတယ်။သူတို့အတွက်ငွေပေးချေသူကအားလုံးတာဝန်ယူတယ်။ရှောင်ချွေရကရန်စဲဆောင်ပြောတယ်။အကိုတို့သွားချင်ရသွားဖို့တုံးချင်ရတုံးဖို့မနှက်ပြမနှက်မှာမြင့်ရထားတစဉ်အစင်သက်ရှိနေပါမယ်အဲ့ဒီအတွက်လည်းငွေလဲရှင်းပေးပြီးပါပဲအခုတလောငါပြုံးချီပြုံးနေရပါလားရန်စဲဆန်ရေရွတ်တာကိုရှောင်ချွေကြားသွားတယ်သူမကတိုင်းလောကမှာကြော်ကြားလာတဲ့ရန်စဲဆန်မသိဘူးအကိုကပြုံးရတာမကျင်တယ်ဘူးလားပြုံးတာငါဖို့တခါတည်းမှာဘာပဲဖြစ်ဖြစ်ပြုံးချင်ရကျင့်နေချင်းအမှတ်သားပါသိမ့်မစိုးပါဘူးငါလေးလက်ခံပါရယ်လောကဟာတခါတည်းရနေပြောစရာကောင်းတယ်လို့ကြီးကန်ပြောရယ်ဒါလေးငါလက်ခံရမှာပဲအဲ့ဒီလူကြီးကအယုတ်ဆိုးတယ်နော်အခုလုံးမချုံဒါရော့ငါအလက်ခံဆုံးမဟဲ့ရှောင်ချွေကရန်စဲဆန်ရဲ့ကြောပြင်ကိုတပုံးပုံးထူတယ်နောက်တနေ့မိုးလင်းတဲ့အခါရှောင်နဲ့ရှောင်ချွေကိုမတွေ့ရတော့ဘူးဒါပေမဲ့ရှောင်ချွေပြောတဲ့အတိုင်းမြင့်ရထားတစင်းကိုတော့တဲကိုကန်ရှိမှအစင်သက်ရောက်ရှိနေအောင်တွေ့လိုက်ရှာတယ်ငါတို့ပင်မမအတော်စိုးရင်မုံရရဲ့ရန်စဲစန်းကကြီးကန်ကိုခက်တတီပင်ပြောလိုက်တယ်။ဒီကနေ့မနက်ရာသီဥတုအလိုပင်တာယာလှပါရအမြဲတမ်းချက်တော့အာကိုပြေးလွှားနေခဲ့ကြတဲ့တိုင်းသမားနှစ်ယောက်ကမြေရထားစီးရမှာဝင်လေးတလို့ဖြစ်နေကြတယ်။ကြီးကန်ကချွေရင်တောင်တန်းကငါမရောက်ဘူးတော်တော်ဝေးသလား။တိတ်မဝေးပါကွာ။အဲ့ဒါပူဆိုးတာပေါ့။တွားရမယ့်နေရာကနီးနီး။တွားရမှာကယထာခီ။ဘာဖြစ်တယ်လဲကွာ။စီးစိန်နဲ့တွားကြတာပေါ့။ငါတော့ဒီထက်ပို့ပြီးတော့ဝေးစေစင်တယ်ကွာရထားမောင်းတမောင်းဖြစ်ဖြစ်မောင်းခိုင်တာပေါ့ကြီးကန်တို့တောထဲမှာရက်တော့ကြမယ်ရန်စဲစန်းမင်းကတော့ကြောင်နေပြီတောထဲမှာဘယ်မှာအရက်ရနိုင်မလဲကွာမင်းနဲ့ငါနှစ်ရက်ရှိနေပြီယတနာပုံစိုက်နေတာဒီနေ့ဘသူမြင့်ရထားနဲ့ခီးသွားနေရလဲအဲ့ဒါလေးစဉ်းစားအောင်တော်စမ်းပါကွာမင်းရဲ့မြင့်ရထားပြန်လွန်လိုက်တော့မြင့်ရထားလေးလိုက်ရတာအချင်းထောင်နဲ့လိုက်ရတယ်လို့ပဲရန်စဲစန်းကကြီးကန်ရဲ့စကားကိုသဘောပေါက်တယ်ကိုချင်းလဲစားတယ်လွတ်လွတ်လပ်လပ်လှဲ့လေသွားလာနေကြတဲ့တိုင်းသမားတို့ကကျဉ်းကျဉ်းကျပ်ကျပ်မနေချင်ကြဘူးရန်စဲစန်းကမြင့်ရထားကိုရက်ခိုင်းပြီးအောက်ကိုဆင်းတယ်မြင့်ရထားကိုတဲကိုကန်ကိုပြန်မောင်းခိုင်းလိုက်တယ်ဟာအေးစစ်စစ်လမ်းလျှောက်ကြမယ်ကြီးကန်ကကျူးရင်ပြီးမှဥဆောင်လျှောက်တယ်ရန်စဲစန်းကနောက်မှလိုက်တယ်မြို့ပြင်တော်ကိုဝင်းမဲ့အလို့မြင့်ရထားတစဉ်တရက်ချမ်းမောင်းနေလာလို့သူတို့နှစ်ယောက်ရက်ပြီးအခြေအနေကိုစောင့်ကြည့်နေကြတယ်မြင့်ရထားကတောအဝင်းဝါးထေမောင်းသွားပြီးမှရှက်တယ်။မြင့်ရထားပေါ်မှာလူသုံးယောက်စီးလာတယ်။လူကြီးနှစ်ယောက်ကလေးတစ်ယောက်။လူကြီးနှစ်ယောက်တောအုပ်ထဲဝင်သွားပြီးကလေးကတော့တောအဝင်းဝါးမှာရှက်နေတယ်။တခြားသူတဦးတယောက်ကိုစောင့်နေလေသလားလို့ရန်စဲစံတွေးနေမိတယ်။ဒါပေမဲ့သူတို့အထင်မှားသွားတယ်။ကလေးငယ်ကလူကိုစောင့်ခြင်းမဟုတ်ဘူး။လှုပ်ဆရာကန်ဆရာရှိလို့ရက်စောင့်နေခြင်းဖြစ်ကြောင်းမကြမီတွေ့ရှိရတယ်။ကလေးငယ်ကစိမ်းရောင်အုတ်ထုပ်ကလေးကိုစောင့်ထားတယ်။သူမျက်နှာကလေးကအလွန်တရာအကင်းပါသူဖြစ်ကြောင်းဖော်ပြနေတယ်။ကလေးကသူ့အိမ်ထဲမှာရှိလျားတဲ့အနီရောင်ဖဲချိုးများကိုဆွဲထုတ်လိုက်တယ်။တစ်ပင်နှစ်ပင်ကိုကလန့်ပြန်ချီနှောင်လိုက်တယ်။တစ်ပင်တစ်ပင်မှာထူးခြားတဲ့အထုံးကလေးတွေပြုတ်လောက်ပြီးတော်ရဲဝင်အောင်ပျောက်ကွယ်သွားတယ်။ရန်စဲစန်းကဖဲချိုးနေကိုကြည့်ကတက်ပြင်းချလိုက်တယ်။ငါတို့ဒီတော်ရဲမှာအရက်တောက်လို့မဖြစ်တော့ဘူး။နေရပြောင်းရတော့မတငယ်ချင်း။မင်းကအမျိုးမျိုးပဲ။စွစွန့်ကတော့ဒီတော်ရဲမှာပဲအရက်တောက်တော့မလို့လို့။မင်းတောက်ချင်တော့အရက်ကရှာအောင်မှာကွာ။အရက်ကအကြောင်းမဟုတ်ပါဘူးကွာ။ဘာကအကြောင်းလဲ။အဲဟိုဟာရီပေါ့ကွာ။ရန်စဲစန်းကဖဲချိုးနေကိုလက်ညှိုးထိုးပြတယ်။အဲ့ဒါတွေကဘာတွေလဲ။မင်းဟာတိုင်းလောကထဲမှာကျင့်လေတာကြာပြီမဲ့တချို့ကိစ္စတွေကျွန်တော်မသိဘူးနော်။ပြောမှပြောစမ်းမှာကွာ။ဘယ်နည်းလုံးမနေစမ်းမှာနဲ့။အဲ့ဒီဖဲချိုးနေကတို့ကိုတားမြစ်တဲ့သဘောပေါ့ကွာ။ဘယ်ကလာတဲ့ဥပဒေလဲ။ရန်စဲစန်းမဖြစ်နိုင်မီတောအုပ်ထဲမှာငိမ့်ညောင်းတဲ့အတန်ထွက်ပေါ်လာတယ်။ကျဆောင်ခက်တံပြက်ပြီးပျော်ရွှင်စရာကောင်းနေတေးသွားမျိုးပဲရန်စဲစန်းနဲ့ကြီးကန်းတို့ကလက်မညွန်ထားသမားတွေဖြစ်ကြပြီမဲ့ဂီတနဲ့မစိမ့်ကြပါဘူးနားဆွင့်ပြီးဂီတရတာကိုခန်းစားနေမိတယ်မကြမီတစ်ခွက်ခွက်မြင်းကွာတန်တွေကြားလိုက်ရပြန်လို့ရန်စဲစန်းတို့ကတစ်ပင်နှစ်ပင်ရဲ့ပင်စီများနောက်ကိုဝင်ရောက်ပုန်းကွယ်လိုက်ကြတယ်မြင်းစီသမားအုပ်စုတစုကတဝုံဝုံရောက်ရှိလာတယ်အားလုံးမြင်းစီသမား၁၁ယောက်တိတိရှိတယ်သူတို့အားလုံးတောဆက်အဝင်ဝမှာမြင်းများပေါ်မှာခုံဆင်းလိုက်တယ်အလုံးတရာပေါ်ပါသူများဖြစ်လို့အစစ်မြင့်တိုင်းသမားတွေဖြစ်ကြောင်းမြင်ုံနဲ့သိရှိနိုင်တယ်။ခေါင်းဆောင်ဖြစ်ရန်တူသူကတူထားအောင်ကိုင်းမြောက်ကကြွေးကြော်လိုက်တယ်။ငါလူတို့ဝင်ကြတော့အားလုံးကိုရှင်းလိုက်။လူ၁၁ယောက်ကအော်ဟစ်ကျုံဝါရင်တောထဲကိုဝင်ပြေးသွားတယ်။
ကြီးကန်းကထိုးလူတွေကိုအံ့ဩစွာကြည့်ပြောလိုက်တယ်။ရန်ဆယ်ဆန်းမင်းဒီလူတွေကိုမသိဘူးလား။ထိုင်ရှင်တောင်းကတိုင်းသမားတွေလေ။ထိုင်ရှင်စက်တဖော်မောက်ဘူးလား။ဒီလူတွေကတကယ်တက်တစ်ရှိတယ်။ကြောက်စရာလည်းကောင်းတယ်။သူတို့ဘာလာလုံးကြလဲကွာ။တေဘူးကလွယ်ပြီးတခြားတော့ဖြစ်မယ်မထင်ဘူး။သူတို့စကားပြောနေကြစဉ်စောင်းခတ်တန်ကတော့ထွက်ပေါ်နေစေပဲ။ဟာထွက်လာပြီဟဲ့။ကြီးကန်းကပြောလို့ရန်ဆယ်ဆန်းကယူတဆိုင်ကြည့်တယ်။မှန်ပါတယ်။တောအုပ်တယ်မှာလူတယောက်ပြေးထွက်လာနေတယ်။တောအဝင်းဝမှာဘိုင်းကနေလဲကျသွားတယ်။မကြမီဟောတယောက်ဟောတယောက်ပြေးထွက်လာကြပြီ။တပိုင်းပိုင်းလဲကျတယ်။အားလုံးစက်တယောက်ဘသူမှမလှူရှာကြတော့ဘူး။စက်တယောက်စလုံးတိတ်ဆုံးသွားကြပြီ။ကြီးကန်းကခံစားမှုမရှိတဲ့မျက်လုံးများဖြစ်ကြည့်ပြီ။အေး၊မင်းပြောတာမှန်သားပဲ။သူတို့ကတေဖို့လာကြတာဦး။တေဖို့လာတာသူတို့တွေမကဘူး။ငါတို့ပါပါတယ်လို့ဆွလို့ရလား။မင်းတော့မပါပါဘူး။ထို့စဉ်သူတို့ရှောက်ခဲ့တဲ့လမ်းကြောင်းမှာလူနှစ်ယောက်ရှောက်လာကြောင်းတွေ့ရတယ်။အသက်30အရွယ်ခန့်ရှိတဲ့မိမရွယ်တဦးနဲ့ကလေးငယ်တဦး။အမျိုးသမီးမှာနှွေနှောင်းကျော်ရှင်ခန္ဓာကိုယ်ရှိတယ်။ဖြူနှုတ်သောအသားရည်ရှိတယ်။မျက်နှာကလည်းလွန်စွာချောမောတယ်။အပြစ်ဆိုစရာမျိုးတမုံမှမရှိတဲ့မိမချောမိမလာပဲ။ဒါပေမဲ့မျက်နှာမှာဆွေးရည်လွမ်းနေတယ်။ကလေးငယ်မှာလိမ္မာပါနဲ့တဲ့မျက်လုံးများရှိတယ်။ချက်စရာကောင်းတယ်။ပတ်ဝန်းကျင်ကိုစူးစမ်းတဲ့အခြေအနေကြည့်နေခြင်းကဒီကလေးငယ်ရဲ့ညံထက်မြတ်မှုကိုခံမှန်းသိရှိနိုင်တယ်။အမျိုးသမီးနဲ့ကလေးငယ်ဟာဖဲချိုးနေချင်အောင်ထားတဲ့တပ်ပင်များအနည်းကိုတက်တက်မတ်မတ်ရှောက်သွားတယ်။ထိုနည်းပဝန်းချက်မှာအလောင်းဆက်တလောင်းရှိပေမဲ့အမျိုးသမီးနဲ့ကလေးတို့ကအဲ့ဒီအလောင်းတွေကိုရောင်လို့တော့မကြည့်ဘူး။ထိတ်လန့်အံ့ဩဟန်မပြကြဘူး။ကြီးကန်းကထိုတော့အတွင်မဝင်ရင်ဟန်တားလိုဟန်ဖြစ်ရှေ့ကိုခြေတလန်းထွက်တယ်။ရန်စဲစန်းကသူ့အင်ကြီးကိုရုတ်ခနဲဆွဲလိုက်တယ်။ကြီးကန်းကလှည့်ကြည့်တယ်။ရန်စဲစန်းကနှကန်းကိုလက်ညှိုးနဲ့ကန့်လန့်ဖြတ်ပိတ်ပြတယ်။အဲ့ဒီဖဲချိုးအနီကိုဖြုတ်ပြလိုက်စမ်းအမျိုးသမီးကကလေးငယ်ကိုအမိန့်ပေးလိုက်ခြင်းဖြစ်ပါတယ်ကလေးငယ်လည်းဖဲချိုးအနီကိုလျှင်မြန်စွာဖြုတ်ချပြလိုက်တယ်ကြီးကန်းကအံ့ဩဟန်ဖြင့်ရန်ဆယ်စန်းကိုလှမ်းကြည့်လိုက်တယ်ရန်ဆယ်စန်းကကောင်းကြီးပြတယ်သူတို့စက်ကြည့်နေစမှာပင်ကလေးငယ်ကသူ့အိတ်ထဲမှာတစုံတစ်ခုကိုနှိုက်ထုံနေတယ်သူဖြန့်ချလိုက်တဲ့အခါအစိမ့်နူရောင်ဖဲချိုးဖြစ်နေကြောင်းတွေ့လိုက်ရတယ်အမျိုးသမီးကခေါင်းကြီးအချက်ပြလိုက်တဲ့အခါကလေးငယ်ကသူ့အစိမ့်ရောင်ဖဲချိုးကလေးကိုတပင်နှပင်တမ်းပြီးချိနှောင်လိုက်တယ်။အနီရောင်ဖဲချိုးဟာအောက်ကိုပြုတ်ကျသွားပြီ။သူ့နေရာမှာအစိမ့်နူရောင်ဖဲချိုးကလေးကလေထဲမှာလှပစွာလှုပ်ရှားလျက်ရှိနေတယ်။အဲဒီနောက်အမျိုးသမီးနဲ့ကလေးငယ်တို့ကတတော်တွေကိုဖြတ်တန်းဝင်ရောက်သွားကြတယ်။ကြီးကန်းစကားမပြောတော့ဘူး။ရန်စဲစန်းကလည်းစဉ်းစားနေတယ်။ကြီးကန်းအံ့ဩတော့မျက်နှာထားနဲ့စဉ်းစားတွေးတော့နေတယ်။ထိုခဏမှာစောင့်တန်တိတ်သွားတယ်။ဒီပတ်ဝန်းကျင်မှာမင်းမှုဆုံးမှုနေတဲ့အတန်းဆိုလို့ထိုပြက်ဆောင်တန်တာရှိတော့ပြဆောင်တန်တိတ်သွားတော့တလောကလုံးတိတ်ဆိတ်ငြိမ်သက်သွားတယ်လို့ထင်မှတ်ရှာတယ်။လောကကြီးကိုကစောင်းတင်လို့ကြားတဲ့ရန်စဲစန်းကြီးကန်းတို့တော့မနေတက်မထိုင်တက်တယ်လို့ဖြစ်သွားကြတယ်။ကြီးကန်းကတော့အဝင်ဝကိုသာငေးနေတယ်။အစိမ့်နူရောင်ဖေးချူကလေးကတော့လေးတိုက်တိုင်းလှုပ်ရှားနေတယ်။တော့ဦးတဲဘလို့ဖြစ်ပြက်နေတာကိုရန်စဲစန်းကြီးကန်းတို့တိတ်ခွင့်မရကြတော့ဘူး။စောင်းတိခတ်သူကဘသူလဲ။တော့ဦးတဲမှာသူတို့မရှောင်မေရောင်းနေနေရလား။ပထမဝင်သွားတဲ့ကလေးနဲ့လူလားစောင်းတန်ဘာကြောင့်တိတ်သွားရတယ်အမျိုးသမီးနဲ့ကလေးတို့ရဲ့ကန့်ချက်မှာလှပပါရဲ့လားရန်ဆယ်စန်းနဲ့ကြီးကန်းတို့ရဲ့မျက်လုံးတွေတောက်ပါနေတယ်သူတို့ရဲ့မျက်လုံးတွေကနမူးနှစ်ထိုင်မဖြစ်တော့ဘူးအတက်လို့ရှင်ပြန်ရမယ့်ဓာသမနဲ့တွေ့နေတယ်လို့စူးရဲတောက်ပါနေကြတယ်ဒါပေမဲ့ရင်တုံပန်းတုံစရာအဖြစ်ပြက်ကတော့တခုမှဖြစ်မလာသေးဘူးဘလို့ပင်ဖြစ်ပါစေရန်ဆယ်စန်းနဲ့ကြီးကန်းတို့ရဲ့မျက်လုံးတွေကတော့အဝင်ဝါမှာတလက်မများမခွာကြတော့ဟောတရွတ်ချောင်မြောင်နင်းလာတဲ့ခြေတံကိုစတင်ကြလိုက်ရလို့ရန်ဆယ်စန်းတို့နေရာကောင်းထောင်သွားတယ်တရွတ်ချောင်မြောင်နင်းလာတဲ့ခြေတံကိုစတင်ကြလိုက်ရလို့ရန်ဆယ်စန်းတို့နေရာကောင်းထောင်သွားကြတယ်ခြေတံတွေကနှီးကွေးလာတယ်ဆောင်းဆိုင်နေသူတွေစိတ်မရှိစေဖို့တမင်တဖြည်းဖြည်းရှောင်လာသလားမစုံနိုင်ဘူးပထမအဆုံးပေါ်လာသူကဖဲချိုးအနီကိုချီနှောင်သွားခဲ့တဲ့အုတ်ထုတ်စိမ့်နဲ့ကလေးဒုတိယရှင်မောင်တမ်းပြီးပေါ်လာသူကယောက်ျားတယောက်နဲ့အမျိုးသမီးတယောက်သူတို့ရဲ့အသွင်တံတန်းကလင်မယားဖြန့်တူတယ်တတော်ထဲမှာထွက်လာသူအားလုံးကနှီးကွေးလေးလံလာတယ်ဘာလို့ဒီလိုဖြစ်ဖြစ်နေနေရှောင်လာကြတာ哦ရန်ဆယ်စန်းတို့နားမလဲဘူးသူတို့ရှောင်ပုံမှာပင်လယ်ကမ်းခြေမှာညနေနေဝင်တယောစည်းစာလောင်ခန်းစားရင်လမ်းရှောင်နေသူများနဲ့တူတယ်ဒီနေရာပင်လယ်ကမ်းခြေလားအနားယူအပန်းဖြေရမယ်ဥယျာဉ်လားတခုမှမဟုတ်ဘူးချီနောင်ထားတဲ့ဖဲချိုးမြတ်အနီးမှာလူတွေတည်နေတယ်။ဆက်တယောက်ပင်တည်နေတယ်။ဒီအမင်္ဂလာနေရာမှာ
But do my season come in lunch on your matemao. Otto say neckling euro. Shan says that no tree will be pillow, tamam a susan jarro. A mutane a mutamuda suicide jarre. Tana tewa lare put it a wasario wasatalo. The letter yada she did it. To a mutamine a mutarua. Polo be ubiti your goni jarre. Nagoshi the pin nagain 20 a show ye mia chow. A tedanza rip tit chow. Niyo ne kamanine. Tabime to limiani o yamina. Pure swingin or lagao. Swim ye gin or lagao machio. Totaria or shinire. Throw away wama jatari near tabo, tame lobima. Shanse sane chiganumia dore. Throw a pony amam hobeo. To a car mere tabo metato, a tangan is jatan dore. A mutaga auto say nickelingo, titu pure like de. Throw ne but tapi to some to cool, pure jim pizza. Shanse sano shamire. Shanse samitao bao. Tabi met the deal tari. Kalingi got Yanse Sanshu Pila, we shall like de. Kamyaru shone at Javila. Javi quay. Doji near Majima, Kamyaru Pala lo jale. Tua, Dimigo mu Piamile Shana, we quay. Tamaro. Dima Pipia Kere Pipia to Alon Kamyaru Migema Bono. Tudria, Missy Gamari Kalie. Tua Zakao, Jiganga, Wimpio Jimpia Bari. Kalingi got Yanse Sane, Jiganu, Dita, Gay Kalide. Shanse Sangaro Dita Kanyabi. Attend Jizia machine or attend Jizia. Show ye the new machine. Jigan or the kid jigame. Jigan him do, they me in your balu, bioge, biojali me. Kalinga ga yanse sound me. Jodu pega lares ramia, kamyaro, shame each other. Kalinga is a gaga shanti lare. Kalinga piapalia, ye in jijima bio. Shanse sound told them a trouble. Do danga at them mamma. Minua, ho yan down, they need down jakiaga. Kalinga ga hingin at the pianchalide. Shanse sangule susu wajire. Bahu to dasura diluwe shami tarekwe. Tabi me de cho bahu to dariga, shami se amakamao. Papilule. At that to dalubovia. Kalina malite zakabe. Chiga mialoni jimyang dore. Toda tolare lakanabe. Chiga nga jake jakinga, badu a joma makangeo. Tingin a sasura garo wilawi. Shaku, Shanse sane bangma tikaniare. Shanse sanga galingyo milade. Miname belu kodalegue. Kamyaru, jonamu tiziamalo. Kamyaru, mesui puebu, jolaram hobble. Narune, mesui puebu malusui. Mia bagesane dusio laro. Joya the kinjia. Kamyaru sia, piersi nga kai lailuba. Eh? Howde? Piersi domu lausi, nga kai lailuba. Payai? Dusima. Kamyaru sima, shini, piersiva. Susan Mangua. Balu piersirim yale. Shat a chouncy, mialon alonzi, lujanere. Sasoa saita dinzanere. Shanse sane chicanuga. A domatana, she momizare. Chigan ye, me pinna bamlaqua. Narum a pinna meo. Nalim a pinna qua. Chigane yanse sanuga, deaku de yaw. Nyasa pipiae. Kalingi and lamont a petachaco, piacane pencil lite. Chada ye. Mindosia piersiro me yaw. Gangin pomaro piantan nangu shame. Shanse sane chiganuha, kalinga a bo pitan lite. Kalinga ma liema meowta dore. Druga ante mi capian pian demiao lite do. Kalinga ma adomi mingu chikaya lagaya meowta dore. The doza ma shani a mutane a mutamiga. Shanse sanu a pumo shachine. A mutaga doni bawi shachine me. A mutamiga lolo shachine. Liema pianza like a leo yanse sane chiganu. Pambio, maybe in Bogo, that chappy like it. Kalima lampian dolo, nephew Simon de, a town on be, jingy miami bokchami de. Chiganga da haji in it. So so are to get the ticket, janiawe. A kudarole, mula kali taimarela. Diniha the tigo, legend be it, thingyans and a met de begwe. Ningerunga do lady luwe, legend be kangiarawe. Chiganga she in it with yore. How de? Tati atua lijan piye niya ma, di niya atua kao ne. Lire lu niya chay ma leipya le lu mita po kwe. Tabi me, pe leipya ma tke ma lu mao. Jaro le shay toro rabe. Kali nge ga leipya ye han piye niye. He kali, mi nga jane piya siri shu ma toro la. Chichichano, kali, miya tke ya, fuhu tke nga li ma hopula. Ho ho bare.
งาสีเปียสีอ่างาไข่หนาตุ้มเข้าละเข้าเข้าไปตู้ตัวเปล่าไรเปียสีลูกจะหนาตู้ไปเปียสีลูกเจงกูไรล่างงาบ้าลูกเปล่าไรเข้าเข้าแกกะลีกะมาเปียงจะแม่ตู้เฉยเดนเลยฟูฮูตะเคียนลิสตัวก้าชูดีดีเนี่ยเช่นจีนี่เลยโดยงตัวงเส้นยันตัวตู้ไปเส้นเส้นสายเอพิวมือกูตีแค่ไหนมันพอปะเช่นเช่นแม่ลายันลงไหนเนี่ยถ้าไปแม่อายุตั้งมีก้าเส้นเส้นสันโอชิเอาชาวลาเร ตัวมาหลังช่างลาบออกมาอินทรีย์ยาเร่กันเลยกลิ่นยาเปียช่างจะเจ๋งฮะท้อตาจะเอาเปียไปมาตัวเอาเส้นเส้นสังอ่ะเล็บไปไปเช่นนี้เลยนอกจากทากูตั้งเลยทารีเส้นเส้นสังฮังอ่ะขั้นเจ๋งลาบาบาร์เร่จะมาหนึ่งเมกะปีขู่แล้วลูกคอร์เร่เส้นเส้นสังอยู่จีกันมาอ่างว่าเต็มตัวเร่ปาลุเลสุรอเมียดมีอ่ะตุรุกุลายาวเจ้าด้วยเมลูเทนดาจามาอันลุงเดียชูตาลาเร่ลีดันเน่ ลายยังไม่เสร็จสักการ์พี่เนี่ยจำไหมโฮมาเช่นเนี่ยตัวจะไม่ยาวจ้าวะตัวนั้นไม่การรับฟูโฮเช่นลูกคอร์เร่เช่นเสียงอ่ะอุ้ยยังการรับอยู่เลยเด้อโอ้แต่นี่ต้องจ้ากับตะเคียนลีเวอเช่นตัวนั้นไม่ตีเนาะเขาแก่ตีบาร์เร่ถ้าสู้ตัวจังเลยตีมาบ่ถ้ารอมาตีบ่เอาเปล่านั่นไม่ยาวเราจ้าบุเนียวะตัวก็ป่าเราไม่เช่นสวยทรงทุจริตตัววะตัวจังก็ดูแลตีเร่เช่นไม่ตีหาเอาเสียเว ตู้นั่นไม่รู้ตีนี่มาเลยเปล่านั่นไม่เล่าในเราไม่เล่าเปล่าตู้จ้างกูตีเต็มตลาดตีนี่เต็มมาเลยที่ด้วยเจ้าตั้งมาเลยเปล่าเช่นเสียงอ่ะอุ้ยยังไม่ตั้งมาเลยเช่นเสียงนั่นเราอย่างมวยยามาเสตุเย่กันเราเย่แฮมเปอร์เช่อันนี้เงียบๆไม่ชอบเอาปีกูแรงอ่ะตัวตั้งเป็นยาตัวเดียวสามปีกี่จ้ากับยาอ้างตัวเลยตัวเสียงสองปาร์มิเช่นเสียงตัวเย่ท้าทายหาแปลงไปเกณฑ์ท้าทายมาตีนี่ต้องจ้ากา ตะเคียนเล่ฟูโฮเชงอตีเอตัวใหญ่แปลงไปเกณฑ์ท้าทายจังเลยเจ้าหุ่นนับบ่สันนิพิจตัวเล่นตามพิจตัวชูตีลิซาไทยบาร์เอเทนเลจีไทยเดเขมอยชาวจ้างเตสุระเอองน่าตะเคียนเล่พิจโลแต่ช้าตัวมีอายุตีแต่ไม่สักการ์เร่ปลุ่มยังกังงามมันเปลี่ยวเดียวทำไมไม่ได้ช้าลูเซียมีอาชีมาไม่มีเขมอยจังสันนิเดก้าแต่ยังลงมาชิมวันไทยบ่าวกูงเฉียงกูเฉียงเตลูตุรบังกาเทมาตัวไหนเน ทัวชักกูปีโคลนเส้นสามีเจนเชียมตัวมีลงหนึ่งก็ช่องสุดต่อไปนี่เลยพาไปเพียบเช่ช่อเล่ช่อหลานเลยล่ะชาวจ้าตัวคงอยู่แต่ไม่มาอยู่ที่ยาวชาท่าหรอกฟูเฉียนตัวกังกังหนาไปเลยตัวท้าได้เป็นยามาแต่พักกันแค่ตัวเรื่องตัวหลุดตัวเย่กามีเส้นหูเส้นใต้ยังไม่เท่าทุกสกังลงหนึ่งก็จะเอาเล่มเชียร์อ่ะสองสองพี่อ้ายเต็มมือเว้นอันตัวเนี่ยเส้นเส้นสั้นเนี่ยจีกันหัวตัว ไปตะลีเนี่ยผิวจะเทลายเตะสกังลงยาวไปเฉพาะเลยแต่เป็นแม่เนี่ยสกังลงเปล่าเปล่าหมดผิวเจ้าอาชีพที่เราเชื่อมเชื่อโลยิ่งแต่สอนน้าทางในใจตัวเทวาต้องเต้นเนี่ยมีอยู่สิเลยคงสิเลยอาจารย์ยังเล่นสิเลยประหุตุตาเลยพี่สาวเนี่ยอดุยขอเราเปล่ามันเนี่ยเต้ยเก่าเนี่ยถ้าได้ชามาเราตัวเปลี่ยนไปเก่งที่เราลืมอยู่ก็ประตูว่าเชื่อเลยเชื่อโน่เชื่อใจจะอุกาเจ้าเขนเนี่ยเปลี่ยนได้แต่เราเปลี่ยนไม่มาบ่ เปลี่ยนผู้จูซาร์ตัวเจ้าต่างกูอู้กางในปีได้ตลอดเพียงในมาบ่ถ้าจังจะมาการเช่นโน่มาพิจารณามาเพียงเกี่ยวกับตะคูปีพีเลเลเพียงลาบีเพียงเปียเนียบ่พยายามขมยาเจ้าตัวกูชากูเพียกูมีหลงกูเผาถูกใครเนียวหรือบ่ว่ามาอาชีพจีซงอาบาลีเฉินตีเหรออัตเตเฉินอัตเตอัตเตประตูรีบาร์เวียเพียวเพียวอัตเตฉันได้ชาละต้อนรับเฉินชาเนี่ยมีหลงเทสายอัตเตกับอาหมีจีเต็มมือชีวาเร เพราะว่าสุราอัตตะคุเรเน่พวกจีทารามมาเข้าตาไม่เปล่าชามยาสีสุราเรียเพราะว่าอย่าใส่ใบหนีไปเปล่าถ้าเราอยู่เฉยๆไปงูเช่อัตตะเดบ่ายี่จิโอมาเลยนี่จะมาขมยาอยู่จะสกามมาเปลี่ยวจะเตะส่งอันนี้ลุงยาละบ้าบ้าพี่รู้เลยไปทำมากันเลี้ยวเราเตะดูที่ขมยาหลายที่เราดีรู้สกามมาเปลี่ยวจะพูดโจทย์เทลามีเอจะอันที่เสียเช่ ตัวบ้าใหญ่ชี้จีเรียกคณะกูใส่ไปเนี่ยรู้จะเนี่ยกี่สามะตัวกูรันเปลี่ยวแต่หน้าเปล่าเปล่าทุ่งเสียงแต่เชิงลงยืนแต่เนี่ยจีกันก็อิสระเสวยเปล่าเลยส่งอาหน้ามันจ่าเลยทุกที่จ้าแต่ยังไม่เห็นตัวกูรันลาเปลี่ยวเยี่ยมเลยตัวท้าตัวเย่กังสูตัวผ้าเจ้าเสียชีโลเลยจีกันยังแต่งอาอิสระยังตามกาเส้นคอเรลีแต่เนี่ยเสวยเนี่ยทุ่งสกากูผู้หูเชิงกังสานจ่าเลยถ้าจังอาจีเจมยันนับจะตัวเลยจีกันที่ล็อกกามาอาแค่ส่งอาบาลีกว่า
ဘာဖြစ်လို့လဲဆိုတော့လူတွေကအသက်ထွက်ရမှာတိတ်ကြောက်ကြလို့ပဲအသက်ထွက်လွယ်လွန်းရင်အသက်ကိုဖတ်တွယ်လွန်းတော့အသက်ကခက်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 ထွက်ကြရတယ်မင်းနဲ့ငါအသက်ဟာအဲ့တလိုပဲခက်ကြမှာပဲလားဟင်းငါတော့မထင်ဘူးငါတို့ကအသက်ကိုမခင်တွယ်တော့အသက်ကသူ့ကိုခင်းနေရထင်တာပဲအသက်ကိုတောင်မှမခင်မတော့ငါတို့ကဘသူစီမစိုးသွားရတာပေါ့ကဲကဲမင်းတော့နေရခဲ့အောင်ငါသူ့စီသွားလိုက်အောင်မယ်ကြီးကန်းကရှိတယ်အဲ့အကောင်းဆုံးစီစဉ်မယ်ကွာအကောင်းဆုံးစီစဉ်တော့ဟုတ်ချင်မှာဟုတ်မယ်ကွာဟေးဘာဖြစ်လို့လဲမင်းကြားဘူးသလားမကြားဘူးသလားတော့မပြောတတ်ဘူးသူ့စီမှာမူရိတ်တထောင်ဒါရှိတယ်ကွာအင်မတန်ထူးခြားစမ်းချင်တဲ့ဒါလို့ဒိုင်းလောကမှာပြောကြတယ်อืมဒီဒါအကြောင်းကိုတော့ကြားဘူးပါရဲ့တကယ်လို့ तू တည်သွားရင်အဲ့ဒီဒါကိုဘယ်သူရမှာလဲကြီးကန်းကဟက်ပပတ်ရှိမောရင်မင်းမယူလိုက်ပေါ့ကွာဟင်မင်းမလို့ချင်ဘူးလားအစတော့ကပြောတော့မင်းဟာဓာကောင်းမျိုးတိတ်မြတ်နေရဲဆုံးလူတော့လူချင်တာပေါ့ကွာဟာအခုမင်းလူချင်ဒါမင်းတွက်ခွင့်ရေးပဲကြီးကန်းနဲ့ရန်စဲစန်းတို့စကားပြောနေပုံကလွန်စွာရေးစရာကောင်းလာတယ်ကာယကရှင်ကြားလိုက်တဲ့နေရာကာယကရှင်ကိုလူတိတတသဘောထားပြီးကာယကရှင်ရဲ့ဓာတ်ကိုသူ့ယူလိုက်ငါယူလိုက်ငင်းခုန်နေကြတယ်ကြီးကန်းကဒီကြားတူကျူငါမရှင်းချင်ပါကွာအခုတွေ့နေရတဲ့လောက်ကိုပဲငါအမြင်ကတ်လာပြီနောက်ဆိုရင်တော့ဝူဝီကရှောင်းမဲ့ဟဲ့မင်းငါတက်မယ်မင်းငါအရင်တက်မယ်အေးစေးတင်းငိမ့်လှတဲလို့ထင်ရတဲ့ဖူဟိုရှင်ကအယူးလို့အော်ဟစ်နေတယ်ကြီးကန်းကအေးစေးစိတ်စိန်ခေါ်လိုက်တယ်ရပါတယ်မင်းငါ့ကိုတက်ချင်နေဆိုရင်မင်းရဲ့ဓာတ်ထုတ်ပေါ့ငါကလူရွေးနေရမှာမဟုတ်ပါဘူးရန်စဲဆန်းကတက်တက်ပြုံးလိုက်တယ်ဖူဟိုရှင်ကဓာတ်ကိုဆွဲထုတ်လိုက်တယ်သူ့ဓာတ်အမှန်တကယ်ထူးခြားစမ်းကြည့်တဲ့ဓာတ်ဖြစ်ပါတယ်ရန်စဲဆန်းရဲ့ဓာတ်ကောင်းခြင်းမှာတန်းရဲ့ကောင်းခြင်းအချိန်စာကောင်းခြင်းပေါ်ပါထက်မြက်ခြင်းစားတဲ့အချက်တွေကြောင့်ဒါဓာတ်ကောင်းလို့သတ်မှတ်ကြခြင်းဖြစ်ပါတယ်ထူးခြားစမ်းကြည့်မှုတစ်ခုမှတော့မရှိပါဘူးဖူဟိုရှင်ရဲ့ဓာတ်ကတကယ်ထူးဆန်းတဲ့ဓာတ်ဖြစ်ပါတယ်ဖူဟိုရှင်ရဲ့ဓာတ်ကိုဆွဲထုတ်ပြီးဝေကနေထိုးသွင်းလိုက်တဲ့အခါဓာတ်အမွေကောင်ပေါင်းမြောက်များစွာလူလုံးလုံးရှားတယ်လို့ငွေရောင်တန်ချောင်းတန်ချုံတန်လိပ်တန်ခွေများကကြီးကန်းရဲ့သေးကွင်းသေးကွက်များစီကိုတွန့်လင်လှုပ်ရှားဝင်ရောက်သွားတယ်ကြီးကန်းအံ့ဩထိတ်လန့်သွားတယ်ဒါပေမဲ့တတိရှိရဲ့ထူးခြားစမ်းကြည့်တဲ့လက်နက်နဲ့တွေ့ရင်ထိုလက်နက်ရဲ့အထောက်လိလာရမည်ဖြစ်ကြောင်းကြီးကန်းသိရဲ့ဒါကြောင့်မတိုက်ခိုက်သေးပဲသူ့တကူလုံးကိုဓားပြက်လွှမ်းကြုံရှစ်ပတ်ကောက်ွယ်ထားလိုက်တယ်ထူးဆန်းတဲ့အတန်နဲ့အတူအစိမ့်စိမ့်မော်မော်ဖြစ်နေတဲ့တန်ချောင်းတန်ချိုးကလေးများဟာအံ့ဩဖွယ်ရာတစုတဝေးနဲ့ပြန်လည်စုစည်းသွားပြီးတာမန်ဓားလိုမာကြောကြောလှန်ချောင်းရှည်ဖြစ်သွားပြန်တယ်မွေရိတ်တထောင်ထားတရှိကကြီးကန်းရဲ့လေချောင်းပြမျက်ကိုတိုးဝင်လာပြန်တယ်တကယ်ထူးဆန်းတာကဒါပဲတန်ချောင်းကလေးမြောင်များစွာဖျားထွက်ပြီးရန်သူရဲ့တေကွင်းတေကွက်တွေကိုတိုက်ခိုက်နေသလိုတာမန်တရှိတချောင်းအဖြစ်တိုက်ခိုက်နိုင်နေတာတေလူမျိုးပါတိုက်ခိုက်နေခြင်းအတွင်းဓာတ်တော်တတိယကအတွင်းခွဲနိုင်ဖြန့်နိုင်စူးစိနိုင်တဲ့စွန့်ရည်မှာတာမညာစွန့်ရည်မဟုတ်ပါဘူးဓာတ်အတလူစမ်းပြားစွာတွန်းထုနိုင်ခဲ့တဲ့ဗဘူးပညာရှင်ပညာမှာအမခန်းပညာပါဓာတ်ရဲ့လက်ကန်ယူမှာစပရင်တစ်ခုရှိပြီးဓာသမားကအလင်းတင်တယ်လို့ခလုံးနှိပ်ပြီးတော့သုံးဆွဲရတယ်။ဖူဟိုရှင်မှကြီးကန်းကိုနီးမျိုးစုံနဲ့တိုက်ခိုက်နေတယ်။ရန်စဲစံတွေးမိတယ်။ဒီဓာတော့တကယ်ကိုထူးခြားတဲ့ဓာပဲ။ဒီဓာပြောင်းလဲပုံကိုမြင်တာနဲ့ပြိုင်ဘက်ကင်းဓာသမားတတိလက်ပြီးတော့တည်နိုင်တယ်။ကြီးကန်းကအံ့ဩစရာကောင်းလာအောင်ဖူဟိုရှင်ကိုခုခံတိုက်ခိုက်နေတယ်။ရန်စဲစံကအော်လိုက်တယ်။ဒီပွဲကိုလက်ရည်တူတရည်ပွဲလို့သဘောထားလိုက်ပါတယ်။ကြီးကန်းမင်းနောက်ဆုတ်လိုက်ပါ။ငါလည်းငါတိုက်မယ်။ကြီးကန်းနောက်ဆုတ်သွားတယ်။သူကုံမပြတ်ဘူးဖူဟိုရှင်ရဲ့တိုက်ခွက်တွေကိုသူအင်္ဒြေရရခုခံတိုက်ခိုက်နိုင်ခဲ့တယ်မဟုတ်ပါလားဖူဟိုရှင်ကထင်မထင်တဲ့မျက်နှာထားဖြင့်ပတ်ဝန်းကျင်ကိုလှည့်ပတ်ကြည့်လိုက်တယ်သူမျက်နှာအတွင်ဖြူပဲ့ဖြူဖြစ်သွားတယ်ဘာလို့ဒီလိုဖြစ်တာအောင်ရမ်းစေစံရုတ်တရက်မတွေးမိဘူးဒါပေမဲ့မကြမီထိုးချက်ကိုသူသိလိုက်ရှာတယ်သူတို့ပတ်ဝန်းကျင်မှာတက်ရှိလူသားတယောက်အုတ်ထုတ်စိန်စောင်းထားတဲ့ကလေးငယ်တယောက်ကမြေပြင်ပေါ်မှာလဲကျနေတယ်သွေးကြောပိတ်ခံရခြင်းမှာဖူရှင်ရဲ့စနေပီကိုလန်ကတော့ဒီပတ်ဝန်းကျင်မှာရှိမနေတော့ပါဘူးပီကိုလန်ပျောက်ချမ်းမလားပျောက်သွားခဲ့ပြီဖူရှင်တယောက်တိုက်ပွဲကိုလုံးဝမေ့သွားခဲ့တယ်သူကကလေးငယ်ကိုသွေးကြောဖွင့်ပေးပြီးဆွဲထုတ်လိုက်တယ်ဘယ်ကောင်မင်းကိုလှုပ်သွားရလဲဆရာကြီးခင်ဗျာငါမေးတော့မင်းမြန်ဖြေစမ်းပါအရှိမကြည့်ရတဲ့အပူပြောမနေစမ်းပါနဲ့မင်းရဲ့သခင်မရောဘယ်မလဲဟိုဟိုပြောစမ်းဘယ်ကောင်လာရှောက်တာလဲမင်းသခင်မလေးကို तू ဖမ်းသွားလားမဟုတ်ပါဘူးတူတခင်ကြီးခင်ဗျတခင်မထွက်ပြေးတော့ပါပြီခင်ဗျဖူဟိုရှင်ကြောက်ရွံ့ကြီးလို့ဖြစ်သွားတယ်သ
Tu thuyền thật lù mà họ bù. Phù xe ngã xe khăn kè lý nghe gồm xuống phê bì. Hù tì tì lái lãng sao bùi nì bà rè. Ô thô xe nè kè lý nghe tà yì nè xa ngô nì rè. Phù xe ngã tu ở xe khăn kè lý ô lè kì yù mà xa nà o. Xe xe xa nè chì khăn ô lè kì yù mà xa nà nà o. Mà yá xa bù nò phù nì yà rè. Xe xe xa nè chì khăn ô kà tì yàm nhà nà tì yàu chì bì phá lò yà mà mà tì rò. Tù mà xa nì mà yà rè mà xìu. Thà bì mè xa nì kù nà mà thoát bì tòa yè. Khăn xa yà mè vù tà nà mì rò mà xa nà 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 Phu xe ngô xong khóa trái bí cha ngô tù rù tàn nha xì rè. Phá lù lè xù rò, à xì gàng kè lì nghèo bèn tù mà à chò bèk tòa kè rèm hò bà là. Đò đò ông nào chào xì à gào nè kè xà. Phu xe ngà lè tù mấy màu chè kè nhà nô bòng bò rè. Đi rò, đi lù bè bè tà lè lè xà rà bò. Tù mấy màu gà tù yào cha gò à chò gà lì nhà nô rè. Kè chì, à gò tù mấy màu gà tù yào cha xong bè tòa bè. Mấy màu xe xù rà, sáng lì lù bà bè là. Xán xe xà ngà à phì mà xì rè bì rì gò phì nhà xán xà nè rè. Balloon pips say to yente ma with another yard or cansala yare. Do go by cansamulila, ma hopper. Do dwelling hopper, push and dwelling hopper. Lubang hokama, ludamia drag. When a pussy dogari pin any mobala. Ma amyamu and naka mashi to a yarika. A shape of maka like nisam yere. Tabi me luruha, ma amyamu and naka ma. A she do million itare. When is ya pussy say ya? Doga piersam yao. Luru mami te mulu yan se san tui ne mi ba ro re. Do u se ma yan se san ne jiga nu da chan ge re. Fu u shen le me shi ro. Oto se ne kali nge le me shi ro. Tabi me, pegu se si nong ge re kali nge te dore ma pi twa la re. Takana dwe ma bi yan se san shi u yao la re. Kali ya ata shen ne kan pi api me. Ko kan pi nya ato kali kao ni re. Ko re miya miya ma ho ye, pa tu ma shu ma ma ho po. Yan se san ne jiga nu ha ko re miya miya pi ni lo. I own ni mo ni mi jare. Kali, minna me balu kole. Amai, hi? Ho de amai ba. Mi boza chis ya gao mare. Amai suri na mene lo ma lai pepo. Kamya na me ga yo. Jigan li. Kamya le jigan bo ma bao bao. Papi lo jigan lu kole. Taro kwa. Di lo be wo bia. Tabi me. Kamya jigan sura jano wa a jingri ya ti ni ya be bia. Hi? Ho lu le ti wa re bia. Hi? Padu re le. Shan say san, Marana tata ma yan say sam hola. De ho ba la. Maye bahu tu daro an wo siya kao mare. Balu lo bimya di na meri ti niya le kwa. Chano ti yari imya di shi di ye bia. Keke, may no mu sa mao. Tain lo ka ma, shan kunin lu kore. Jo jare tata ma tayao shi ho ye la. Mane, nao yan shi lu kore, tata ma tayao shi ye. Tuwa shan kunin ta pu do rao. Eri tu le yan shi lu kora po. Tale manave. Now do, Jean Cuneto, Jean Chateau Tabuvi do, Pujo Jari Ludia Bolare. Tajan do, Jean Saton Lucore, Jean says Sansure Ludiabe. Jean says Anga Michaelio Mimon Jobi Gion Damaca, Alun de Yale Aone. Jean Cune Jean Chateau Tatore, Jean says Anga. Dear John Yaswing Utitu, Adomia Meshibao, Tabime, Digalinia Tini. Together, Janon in a dari matiba, ya. Janon mamma, piopialo da tiara. Era me a mala. Come ya ani de labia. Abao. Come ya macharama paula, pavare. Ale amane ucharale pare. Tanimia, come ya gurin to abbey. Mamimia mason sayale. Chances anga taha o hey mo late. Ma ale mao, galima gangua. Taja meo mini arabo. Janon namle ubia. Humachisa. ฉันเสียใจงานที่เป็นนับเป็นมาตั้งชีทาร์เร่เพื่อจะเสงอเลนยูทูบยานเลยเจ้าหน้าว่าเว่ยเอ้ออะไรส่วนไม่ติดสังบอกเกี่ยวกับยาเสมาเอรีเพื่อจะชีทาร์เร่ได้ไปยารอดีมีกว่ากายยาอีอาเพ่เจ้าหน้าตัวไปใส่ในมีกว่าเพื่อจะคุณผู้ชมไม่อยากเว่ยดีมีกว่ากูไม่อยากตัวฮะจีเจ้าตัวจุกัดคุกคุกข้างซ้ายยาลิเมสุเอตัยเบ่เว่ยเพื่อจะเสงอสูรุจักกาดิลูเป็นเพื่อบาร์เร่ ดาวยันเซซังก้องสวัสดิ์บอกเป่าจ่าไปเพียบไปไต่ลูกกามาเทนช้าจ่อจ่าเรมีดาวสุจีลิซูชีเอตรูอามีดาวสุอะไรกูจีกูจีสิแกนี่เป็นเนื้อเชอร์รี่พิลล์ทาร์เรตรูเอสิแกนี่เป็นเนื้อเชอร์รี่อยู่ไต่ลูกกาตาร์เรมาลีมาซามาพิวเวนจาวมาลีมาซามาพิวเวนจาเจม้าทูมีดาวสุจีเอไต่เป็นเนื้อกางเจนแต่หน้าอิงาตองเดนเจนไต่เวนพิวสองเจนูจาวเพียบไปทูตุมียาเอสิแกนเป็นเนื้อเชมียาวไต่ลูกกาตาร์เรงกาลิซาจ่ารำหอบเอามาลีซาตูชูเป่าเชตุ
ထိုမိသားစုကြီးများရဲ့ရန်သူတော်ဟောင်းများရန်ကျွေးရှိသူများအန်တုစိန်ခေါ်သူများပဲဖြစ်ပါရယ်ရန်စင်ဆာမှာအလကားနဲ့ရန်ရှာနေသူမဟုတ်ပါဘူးရန်သူမရှာဘဲနေကမှတန်းလောကမှာကြိုကြားလိုသူတွေကသူ့ကိုမတွေ့မနေရှာကြံပြီးတော့ရှင်ပြိုင်နေကြလို့သူ့ခင်များမတက်တာပဲရှင်ပြိုင်ခဲ့ရတယ်ဒီလိုနဲ့တွေးတန်နေရမှာလည်းရင်သူ့နာမည်ကကြီးတဲ့ကြီးလာတယ်သူဟာတိုင်းမိသားစုကြီးတစ်ခုရဲ့တားမြစ်နေမျိုးကျူးကျော်ဝင်ရောက်ရန်စိတ်ကူးမရှိလို့အမိုင်လေးကိုရှင်းလင်းပြောပြနေရခြင်းဖြစ်ပါတယ်။အမိုင်လေးကခမရတိုင်းမိသားစုတွေကြောင့်အတော်သိတာပဲ။ဒါပေမဲ့ခမရမသိတာတခုတော့ရှိနေတယ်။အဲ့ဒါတော့ကျွန်တော်မမခမရကိုဖိတ်ခေါ်လို့ပါပဲခမရ။ရန်စဲစံကတောအုပ်ကိုလှမ်းကြည့်လိုက်တယ်။တောအုပ်ကလေးကငြိမ့်သက်နေတယ်၊တိတ်ဆိတ်နေတယ်။တခါတရံကျင်းငယ်အော်မြေတန်လေးတွေကိုကြားရတယ်။ရန်စဲစံကတောအုပ်စီကိုရှောက်လာတယ်။ကြီးကန်းတော့ခွင့်ပြုချက်မပါပဲဝင်ခွင့်မရပါဘူး။ရန်စဲစံတယောက်ထဲသာဝင်ခွင့်ရလို့သူတယောက်တည်းရှောင်လာခဲ့ခြင်းဖြစ်ပါတယ်။အမိုင်လေးအမကဘာလို့သူတယောက်တည်းကိုတွေ့ချင်ရသလဲ။ကြီးကန်းကိုရောဘာကြောင့်မတွေ့ချင်ရသလဲ။ကြီးကန်းနဲ့တွေ့ဖို့အကြောင်းမရှိလို့ဖြစ်ကောင်းဖြစ်လိမ့်မယ်။သူနဲ့တွေ့ဖို့အကြောင်းကောဘလို့အကြောင်းလဲ။အမျိုးသမီးကရန်စဲစံဝင်လာတော့တွေ့တဲ့အခါတတော်အတွင်းကိုဝင်သွားတယ်။နှဆိုင်နဲ့အတွင်းမိုင်းမဟုတ်ပါဘူး။တပင်ကြီးတပင်အောက်မှာခုံတလုံးရှိပဲ။အဲ့ဒီခုံပေါ်မှာရက်ဆောင်တစ်လက်ရှိနေတယ်။အဲ့ဒီဆောင်းကြီးရှိမှာအရက်ကရားတအုံးနဲ့ဘီကူတလူလူထွက်နေတဲ့အမွေးလိုက်တစ်ချောင်းရှိတယ်။ထိုပစ္စည်းတွေကဘသူပစ္စည်းများလဲ။ထိုပစ္စည်းများဟာဖူဟိုရှင်ရဲ့ပစ္စည်းများပဲဖြစ်ပါတယ်။သူဇနီးတွေပျောက်ဆုံးသွားလို့ဘာပစ္စည်းကိုမှမရှိနိုင်ပဲတောအုပ်ထဲမှာထွက်ခွာသွားခဲ့တယ်။စောင်းကြီးရဲ့ဘေးမှာထိုင်ခုံတစ်လုံးမှာအမျိုးသမီးထိုင်နေတယ်။ရှင်ဟာမရဏဓာတမရန်စဲစံမဟုတ်လားရှင်။ဟုတ်ပါတယ်ကျုပ်ရန်စဲစံမှာခမည်းကချွေရင်ဖုံးတောင်ကမဟုတ်လား။ကျမကကျန်းနေတဲ့ချီရှင်းထံကလာတာပါ။ရန်စဲစံထက်မှန်အံ့ဩရပြန်တယ်။ကျမနာမည်မူယုံချူးတိလို့ခေါ်ပါတယ်။ထိုစကားဟာရန်စဲစံကိုအတော်ကလေးတုံ့လို့ခြောက်ခြားသွားစေတယ်။မူယုံချူးတိဆိုရင်နာမည်ကဘာလို့ခြောက်ခြားသွားစေရသလဲ။ကျန်းနေတဲ့ချီရှင်းထံရှိမူယုံမိသားစုဟာတိုင်းလောကရှိကြော်ကြားတဲ့မိသားစုကြီးလေးစုထဲမှာမိသားစုတစ်စုဖြစ်တယ်။အဲ့ဒီမိသားစုမှာနတ်ဒေဝီတပါးလောက်လှပါတဲ့အမျိုးသမီးလေးတဦးရှိတယ်။သူမရဲ့အမိကမူယုံချူတိဖြစ်ပါတယ်။မူယုံချူတိကြော်ကြားရခြင်းကလှပယုံကြောင့်တာမဟုတ်ပါဘူး။တိုင်းပညာအပြင်စာပေခိတကပြလင်ကစတဲ့ဗတ်စုံကျွမ်းကျင်တာကြောင့်ပဲ။သူမကအလွန်လိမ္မာရေးချရှိပဲမိဘနှစ်ပါးကိုတသက်လုံးပြုစုစောင့်ရှောက်မဲ့တမိအလေးမှကလေးလိုတိုင်းလောကမှာတည်ထားကြတယ်။သူမရဲ့မိဘတွေကကျမ်းမာရေးမကောင်းကြဘူး။မကြာခဏပြားလာကြတာကိုတိုင်းလောကသားတွေသိရှိနေကြတယ်။မူယုံချူတိကလွန်စွာလိမ္မာသူကလေးဖြစ်လို့အဲ့ဒီမိဘတွေကိုပြက်ပြီးဘလို့မှအိမ်တောင်မပြုတ်နိုင်ဘူးလို့တိုင်းလောကသားတွေကတွက်ချက်ထားကြတယ်။တိုင်းလောကသားတွေတွက်ချက်တာလည်းမှန်ကန်တယ်။မူယုံချူတိအလှချက်တွေဖြိုးဝေလာနေတဲ့ပြိုင်နဲ့တိုင်းလောကမှာနမေကြီးတထေးသားတွေနမေကြီးတိုင်းသမားတွေတာမန်အရှက်လောကမှာကြီးကြီးတက်ချမ်းသာကျယ်ဝတဲ့တထေးတွေအစားရှိတဲ့အရွယ်ကောင်းအရွယ်လက်လူပေါင်းများစွာကမူယုံချူတိနဲ့လက်ဆက်ရည်အတွက်လာရောက်ကြောင်းလန့်ဆိတ်ဆက်ကြတယ်။ဒါပေမဲ့မူယုံချူတိကဘသူ့မှာလက်မခံဘူး။ခေါင်းခါညှင်းပယ်လျာတိုင်းလောကမှာတိုင်းသမားတွေမူယုံချူတိအပေါ်ခံမှန်းချက်တွေလုံးဝမှန်ကန်ခဲ့တယ်။ဒီသမီးလိမ္မာကလေးမူယုံချူတိကိုရန်စဲစံတခြင်းတစ်ခါမှမမြင်ဘူးပါဘူး။အခုမြင်တွေ့ခဲ့ရပြီ။သူစကားပြောနေရပြီ။သူဘာကိစ္စများရှိလို့ငါနဲ့တွေ့ချင်ရလဲမသိဘူး။ရန်စဲစံတွေးတော့စဉ်းစားမရပဲဖြစ်နေတယ်။သူမရဲ့ဘခင်ကျန်းနံတိုင်းသခင်ချင်းမူယုံချင်းကွယ်လွန်သွားလို့များလား။တိုင်းလောကထဲမှာကြောက်စိမ့်ရေကန်မိသားစုဟာအတော်ကလေးအရှိန်ဝါကြီးတယ်။ထိုမိသားစုနဲ့ရင်ပေါင်တန်းလိုက်နေတဲ့မိသားစုမှာမူယုံချင်းရဲ့မူယုံမိသားစုပင်ဖြစ်ပါတယ်။မူယုံချင်းကွယ်လွန်သွားရင်မိသားစုကြီးလေးခုရဲ့အနေအထားပြောင်းလဲသွားနိုင်တယ်။နောက်တစ်ချက်စဉ်းစားဆရာရှိတာကမူယုံချူတိဖဲကျိုးစိမ့်တွေကိုတုံးတဲ့အချက်ပဲ။ဒါပေမဲ့အဲ့ဒီမိသားစုအချင်းချင်းပြဿနာဖြစ်ပေါ်ရင်တော့သူ့လိုတကူတော်တိုင်းသမားအဖြစ်မျိုးနဲ့လုံးဝတူမှာမဟုတ်ဘူး။တိုင်းမိသားစုချင်းချင်းတိုက်ခိုက်ကြရင်တနွေငင်တစင်ပါပြီးသွေးချောင်းစီးသွားနိုင်တယ်။မူယုံချူတီရဲ့မျက်နှာမှာမလန်းဆန်းပါဘူး။သူမဟာအတွေးခေါ်ကောင်းသူဖြစ်လို့ရန်စဲစံတွေးနေတာကိုထွင်းဖောက်နေတယ်လို့သိမြင်နေတယ်။သူမမချိပြောင်းပြောင်းနေ။ရန်စဲစံရှက်စိတ်ထဲမှာကျမဖြစ်ပြီးတိတ်ဆုံးသွားပြီလို့များတွေးနေသလား။ရန်စဲစံလန့်သွားတယ်။အော်ခမည်းဖေကမကြာခဏဟုတ်ပါရဲ့မကြာခဏဖျားနာတက်တာတော့အမှန်ပဲဒါပေမဲ့တီးတော့မတီးသေးပါဘူးရှင်ဟုတ်ကဲ့ဒီစကားကြားတဲ့တော့ဝမ်းသာပါတယ်ဗျာခမည်းရဲ့ဖခင်ကြီးကျမ်းမာပါစေလို့ကြောက်ကဆုမွန်ကောင်းတောင်းလိုက်ပါရဲ့ခမည်း
Shan se zang ngā lo gā wē yā bio jēm hō bō. Dēkē sī gāng sī dānā gāng nē sū tāng lāi chēn nā pia bārē. Dī tāng sī ājī mū yōng jēn hā, piāng mē tē wā yī tāng dā mā jī pia bārē. Tāng lo gā mā mū yōng jēn yē mā gāng tātēn mē shī wū, gāng tātēn tā shī bārē. Mū yōng jēn lō tāng bīnyā tā mē tē, lē yī gāng tāng dā mā rī shā bā jā yān sē zang tī nī rē. Jē zū tā mā rē shē, tā mā gū tā lā rā yī jī rē kē sā tā gū shī lō bā. Tā mā yē mī bā rī mā tī yāng īng ā gū tā lā kī rā wā shē. Shēn sē zā bā sā hāng tā pia tā rē. Pārī tā mā shē, nā yī tī mā lī tā mā rī tā nī ā nī, ā gū tā sā pī kī rē, tā yī sā lā lī ā kān sā gū tā sā pī tā mā pia bā rē. Ā gū lō mī ā bī nā sā nē tā lē jī zū mā jī tā mā rē shē.